ချီးရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ယင် AMU YouTube channel လေးကနေပြန်လေလို့ကြိုးစူလိုက်ပါရယ်ဒီနေ့မှရွေးချယ်ထားတဲ့ဖြည့်ရမှန်ဇာလံကောင်းလေးတစ်ပုတ်ဖြစ်တယ်ကိုကျော်လိုင်းအယုတ်စိုးတာကြောင့်လို့အမိရတဲ့တတိတံဝေကရပွေရာဇာလံကောင်းလေးကိုတိဆက်ပေးမှာဖြစ်ပါရယ်ရှင် ကိုကျော်လိုင်းအယုတ်ဆုံးတာကြောင်းဒီမာမာခင်မီမင်းကကျော်လိုင်းကိုဘယ်တွေ့တာနေတော့မယ်လားမင်းစကားပြောရင်ကျော်လိုင်းမပိုင်မပြီဘူးဘာတဘောလဲကိုစမ်းရင်ခင်မီကကိုစမ်းရင်မရပါကိုကျော်လိုင်းကချက်မပြည့်တဲ့သူပါကိုအိမ်မှနေသွားတဲ့သူမို့နာမည်တက်ပြီးတော့ထိပ်ပြောမိတာပါကိုစမ်းမကြိုက်ရင်ခင်မီစင်ကြင်မမယ်ကျော်လိုင်းဆိုတဲ့သူကနမောင်မျိုးနေဝတ်ချုပ်ရွာက နက္ကရောကြီးတော်ပန်းရဲ့ตาပြည့်တည်းကြက်မပြည့်သူဖြစ်သည်မြောက်ပေးရင်ကိုွေးအောင်ကားရစို့ရလူမျိုးဖြစ်သည်ရုပ်ရည်ကအတော်အသင့်ပြေစုံပါ၏တန်တန်မာမာထွားထွားကျိုင်းကျိုင်းယောက်ျားပီသားသူတည်းဦးဖြစ်သည်သူတို့မိသားစုမှာကြေးရွာကလေးထုံနှံစင်လာအရာလောက်ကင်စားတော့ရန်ပေးဆိုင်တဲ့ရာမည်နှမ်းဆိုင်တဲ့ရာမည်ဘာမှမရှိလက်လောက်လက်စားဖြစ်သူတစ်ဘာခိုင်းနာကိုလောက်စားရတဲ့စင်ရဲသားမိသားစုဖြစ်သည် ကြော်လိုင်းကိုဟိုအိမ်ကခေါ်ခိုင်းဒီအိမ်ကခေါ်ခိုင်းတောင်းရအလုတ်ကိုခိုင်းကြတယ်လုံအားကအနေနဲ့သူမိခင်ကြီးစီကိုစန်းစည်းစာပေးကြတယ်ကြော်လိုင်းကတော့အလုတ်ခိုင်းတဲ့အိမ်မှာပဲစားရတယ်ချက်မပြေတဲ့ကြော်လိုင်းရဲ့ညီမဝတ်ချုပ်ရွာကကွင်းတော်ကိုင်းပန်းတော်ကိုင်းမိန်းကလေးရှိတဲ့အိမ်များကခိုင်းခြင်းကိုသာပျော်ပိုက်စွာလှုပ်လေရှိတယ်ဆွေးဆွေးမြမြလှုပ်လေရှိတယ် ရွာရဲ့အရှေ့တောင်ပိုင်းကမခင်မီတို့အိမ်ဆိုရင်တော်တော်ကြကြလောက်နေတယ်။မခင်မီတို့အိမ်ကဖခင်ကြီးဦးမုံမအပမိခင်ကြီးနဲ့သမီးလေးဦးတို့သာနေထိုင်နေအိမ်ဖြစ်တယ်။တောင်ရလောက်ကကအတော်များတယ်။ခိုင်းတော်ကြီးလေးကောင်းနဲ့တောင်ရဆိုင်ပြုံထုံရက်လောက်ကင်ကြရတာမှုယောက် जा သားရှိမှဖြစ်မည်။ဒါကြောင့်လေကြော်လိုင်းကိုလင်းပြောတာပြောစကားလေးများနှော့ပြီးချော့ခိုင်းမြောက်ခိုင်း ပြန်ခိုင်းပြီးတာယာမူလေးများနဲ့ခိုင်းလာကြတယ်။ကွင်းတော်ကိုင်းပန်းတော်ကိုင်းမခေမီကိုရသပံအိမ်တော်ဘက်ပြေနှစ်ဖက်လူကြီးများသဘောတူထားသူကအနောက်မြောက်ဘက်မှာဝတ်ချုပ်ရွာရဲ့မျက်နှာဘုံတော်တကြီးဥတာခောင်းရဲ့သားစံဦးဖြစ်တယ်။ကြောလိုင်းကကြက်မပြည့်သူဖြစ်တော်လေသူကဖောတဒဝါပုရိသဖြစ်တာကြောင့်မခေမီဆိုတဲ့မာတဒဝါအိသျာနဲ့ထိတွေ့ပတ်သက်သွားမှာကိုစံဦးကစိုးရိမ်ကြောက်ကြများလာတယ်။ ဒါကြောင့်ကြော်လိုင်းကိုဝိုင်းလုံဝိုင်းစားအဖြစ်မှထုပ်ပီးလိုက်ကြရတယ်။ကြော်လိုင်းမှာကအလုံမရပါ။တောင်းရလုံကျွမ်းကျင်ချင်း၊သံမာထွားချင်းချင်း၊ကြက်မပြည့်တဲ့ဝေဒနာကြောင့်ပူမစိတ်မရှိခြင်းတို့ကြောင့်သူ့ကိုအလုံပြီးရန်အလုံခိုင်းရန်စောင့်မျော်နေသူများရှိပါเร။ရေငက်နေရင်ရေတွင်နဲ့ကြာဆိုတဲ့ကဲ့သို့ပြောရမလားမသိ။ငက်ကန်းတည်ငက်ဆွေးပေါ်ဆိုတဲ့ကဲ့သို့ပြောရမလားမသိ။ ဝတ်ချုပ်ရွာကြီးရဲ့အရှိအမြောက်ပိုင်းကကြွေးတော်ไก่ပန်းတော်ไก่မအီချူကကြော်လိုင်းကိုမိမမာယာသေးကိုပြနေသူတို့အိမ်ကိုလာနေပြီးအလုံလုံရန်ခေါ်တယ်။ကိုကြော်လိုင်းရဲ့မခင်မီကမုန်းလိုက်ပြီးမဲ့ဝမ်းမနေပါနဲ့အီချူတယောက်လုံးရှိပါတယ်။ကျမတို့အိမ်ကိုလာပြီးတော့နေပါကိုအိမ်ကိုရလို့သဘောထားပြီးလှုပ်ပါအမေပန်းနဲ့ကိုကြော်လိုင်းရဲ့ညီမလေးအေးစုကိုလည်းအီချူတာဝန်ယူပါတယ်။အီချူ nin ပြောတာ nga လက်ခံနေ nin ပြောတဲ့တိုင်း nga လုပ်မယ်ကြော်လိုင်းကမိန်ကလေးများအကြောင်းအထူးသဖြင့်မိန်မချောလေးများအကြောင်းမြူဆွယ်ပိစားပြီးပြောတာကိုအလွန်တဘောကြပြီးစိတ်တည်နေသူအဖြစ်သက်မှတ်နိုင်တဲ့ကြမပြည်သူဖြစ်သည် သူရဲ့ထူးခြားချက်ကတောင်ရလုံငန်းတွင်အတွင်းမှာလူသူမမြင်ရကြည်ွယ်မြက်ွယ်ကောင်းတဲ့နေရာမျိုးမှာတော့မိန်းကလေးနဲ့သူအလိုလိုရသော်လည်းပုံမဖောက်ပြန်မှုလုံးဝလုံးဝမရှိခဲ့သူတအူဖြစ်တယ်။ဒါကြောင့်လေမိန်းကလေးရဲ့မိဘများကကြော် lain နဲ့စိတ်ချရတယ်။သို့တော်လေကြော် lain ကမိမတ်ရှာမဟုတ်ဘူး။ ဒီနေ့မှာတော့ဝတ်ချုပ်ကြီးရွာမှာဘုံတော်ကြီးလေးချောင်းအနက်မှာအလဲကျတဲ့ဘုံတော်ကြီးချောင်းကိုရွာဘုံကထိန်ခင်းတဲ့နေဖြစ်တယ်။ရွာပုတ်ခရင်ပွဲဖြစ်တာကြောင့်ရန်ကုန်မန္တလေးရှမ်းပြည်နယ်တို့မှာအလုံးလုတ်ပြီးစီးပွားရှာနေသူများကလာရောက်လှူဒန်းတဲ့ဘုံကထိန်ဖြစ်ပြီးအတော်စီကားနေတယ်။မကရတ်ဝတ်ချုပ်သူပလေးပွိုင်းဝတ်ချုပ်သားတို့လည်းအပိုင်းအစိုင်းအလာချင်းပြန်နေကြတယ်။ စကတ်တို့စကတ်ရှိလဲဟိုက်ကြစီတို့နဲ့ရန်ကုန်မန္တလေးရောက်ဝတ်ချုပ်သူများကဝတ်ချုပ်သူလို့ဘသူမှမထင်မှတ်တော့ဟောပြောဖြစ်နေကြတယ်။မျိုးကြီးသူများလားကိုရီးယားမင်းသမီးလေးများလားလို့ထင်ရမလောက်ပြီ။ရန်ကုန်မန္တလေးရောက်ဝတ်ချုပ်သားဘ ोसी လေးများကလည်းကြက်မပြေးတဲ့ပြာကိုစည်ကြောင်းကိုအင်တီပဆိုးကျင်းပေါင်းပြီးအတူအရှည်ကိုလက်ဆောင်ပေးကြတယ်။ တားရီအရက်မတော့တတ်တဲ့ကိုကျော်လိုင်ကိုယုတ်ချောစေတဲ့အရက်သွေးကြွစေတဲ့အရက်ဆိုပြီးချော့ပြီးတိုက်ကြတယ်။ဒီအရက်ဝိုင်းမှာစန်းဦးကလာအောင်နိုင်တို့လေပါဝင်ကြတယ်။ပျော်ပျော်ပါပါစားကြတောက်ကြတယ်။မူးရီထွေးပြလာကြပြီးဖြစ်တယ်။ကိုကျော်လိုင်မာခင်မီနဲ့ကျွန်တော်ယူလိုက်တော့ခမရမှာဘာခံစားချက်ရှိလဲ။ဘာမှမရှိပါဘူးကိုစန်းဦး။ခမရမာခင်မီကိုစွဲလန်းခဲ့သလား။ นายย้อนရှင်ရှိပါတယ်မခင်မီเนี่ยအေးချို့ဘယ်သူကိုပို့ပြီးတော့ခင်တလေမခင်မီကိုပို့ပြီးတော့ခင်ပါတယ်ဘာကြောင်းလဲပြားလှလို့ပါကိုစန်းဦးမခင်မီเนี่ยကျတော့လင်မယားကွဲလိုက်ကွာလိုက်ပြီးဆိုရင်ခမရမခင်မီကိုယူမလား तू ก็ကျွန်တော်ကိုကြိုက်ရင်ကျွန်တော်ຢູ່ဗမေအရမူးတော့ကျွဲကိုပေါ်ဆိုတက်ကဲသူဖြစ်တိ ကြံမပြည့်တဲ့ကိုကျော်လိုင်းကမာခင်မီကိုအစွဲလန်းရှိတယ်။မျက်နှိုးတွေတွေ့တာတွေဆိုတဲ့အချက်ကိုစံဦးကလာအောင်နိုင်တို့ရဲ့အယဝိုင်းမှာအပိုင်တည်ကြတယ်။မာခင်မီစကားပြောရမှာလေကျော်လိုင်းရဲ့နာမည်ကိုထဲ့သွင်းပြီးပြောတာကြောင့်မတည်နဲ့တဲ့စံဦးကယူထုတ်တဲ့အတွေးခေါ်များတွေးလာတယ်။စံဦးရဲ့ရောက်ဖမာခင်မီရဲ့အကိုများဖြစ်ကြတယ်။ကလာရာနိုင်တို့ကလည်းတတိသာစံဦးကိုမျက်နာလောက်ပြီးအယူကတမူးတာဖြစ်နေတာကို ကရုန်းကဒိုက်မြောက်ထိုးပင်ကိုပြောဆိုကြတယ်။စံဦးကလည်းကြော်လိုင်းကအရင်လူငါကနောက်လူဖြစ်နေပါလားဆိုတဲ့သီးငယ်သိမ့်ဖင်းနဲ့အရဲတွေ့တွေ့နေတယ်။ကဲရောင်းရင်းတို့ငါတို့သွားကြမယ်။ဘုံကြီးเจ้าရောက်မှ送ကြတာပေါ့။စံဦးတို့တော့ရောက်ကအရဲဝိုင်းကနေထွက်သွားကြတယ်။ဒီမှာကလားဒီယူကအိတ်ချုပ်နဲ့လည်းမတန်ဘူး။ငါတို့ဝတ်ချုပ်ရွာကဘယ်မင်းကလေးနဲ့မှမတန်ဘူး။ ဒါပေမဲ့အယူကတမှုတာဖြစ်နေတယ်ဘာလုပ်ကြမလဲလွဲပါလေကွာဒီကောင်းရဲ့ယူပါကိုဖျက်ဆီးလိုက်တာပေါ့ငါပစ္စည်းသွားယူမယ်မင်းတို့ဒီမှာစောင့်နေစံဦးကအင်ကိုလမ်းနေတမီတဝင်းဝင်းနဲ့ပြန်သွားတယ်ခနာအကြာမှာပြန်ရောက်လာတယ်ငါ့မှာပစ္စည်းပါတယ်အောင်းနိုင်ကျော်လိုင်းကိုဖုန်းကြီးချောင်းသွားမယ်ပြောပြီးတော့ခေါ်လာခဲ့ငါတို့ဒီညကနေစောင့်နေမယ်ပြောပြောဆိုဆိုအောင်းနိုင်ကကျော်လိုင်းကိုသွားခေါ်တယ် ကထိန်အလုတ်ကိစ္စဖြစ်တော့ကျော်လိုင်းလိုက်လာရတယ်။သူတာဝင်ကစက်တော်လီယံဖြစ်တယ်။ဟာစန်းဦးတော့ပါလားကြောက်သွားကြမယ်လေ။ကျော်လိုင်းကစန်းဦးကိုနှုတ်ဆက်လိုက်သေးတယ်။သို့တောလေကလာအောင်နိုင်တို့ကကျော်လိုင်းရဲ့လက်နှက်ဖက်ကိုခါကတိုင်ပြီးဖတ်လိုက်ကြတယ်။ကျော်လိုင်းကလန့်ပြီးယုံထွက်လိုက်တယ်။စန်းဦးကအသင့်ယူထားတဲ့အဆင်းနဲ့ကျော်လိုင်းရဲ့မျက်နှာရင်ဘတ်တို့ကိုပတ်လိုက်တယ်။အာ ပူပူရဲပူရဲဆက်တယ်ဆက်တယ်လို့ကြပါဦးလာကြပါဦးမြို့စံဦးတို့တုံရောက်နေအမိမတိတအူးတို့ထွက်ပြေးကြတယ်ရွာကလူအများလေးဝိုင်းလာကြတယ်ဥက္ကရာဥကြညော့နဲ့ဆဲအိမ်မူယာအိမ်မူများလေးရောက်ရှိလာကြတယ်ကြော်လိုင်းကိုရဲစခန်းကိုခေါ်သွားတယ်စစ်ဆေးနေစမှာပဲအဆဲလောင်နာကြောင့်ဗစက်ပိတ်သွားတယ်ပြောလို့မရတော့ဘူးမျက်လုံးနာတို့မှသွေးများထွက်လာတယ် ဒါကြောင့်ရဲတပ်ဖွဲ့စခန်းမှာစီးယုံကိုပို့လိုက်တယ်။မြို့နယ်စီးယုံမှာတဆိုင်တိုင်းစီးယုံကြီးထိုမှတဆိုင်ရန်ကုန်စီးယုံကြီးမှာကြော်လိုင်းကိုဈေးကူတာပေးခဲ့ကြတယ်။ကြော်လိုင်းရဲ့မျက်လုံးတစ်လုံးကန့်သွားတယ်။နားတစ်ဖက်ပြက်ကြာပြီးပြက်စီးသွားတယ်။နာပင်းသွားတယ်။မျက်နှာတစ်ခုလုံးအဆစ်လောင်းသွားတဲ့အမအရွများဖြစ်သွားတယ်။ရင်ဘတ်တစ်ခုလုံးအမအရွတွေဖြစ်ကုန်တယ်။ပေါင်တစ်ဖက်ကအမအရွတွေသာကြာတော့တယ်။ တလာကံကြာမစေယုံကစင်ကြည်၏အမှုကိစ္စဆောင်ရွက်ထားမှုချင်းကိုရဲစခန်းကိုတွားရောက်ဆောင်စံ၏ထွက်ပြေးတိမ်ချောင်းသွားတဲ့တရားခဏ်ဆောင်းဦးကိုတရားခဏ်ပြေးမှုဖွင့်ထား၏ကလာအောင်နိုင်တဲ့အမိမတိတအူတို့ကိုတတ်တေအဖြစ်သတ်မှတ်ပြီးအမှုတီးစောက်ထားကြောင်သိရှိရ၏ထူခြားတဲ့ဖြစ်စဉ်ကကြော်လိုင်းကအယုစိုးအဒီတန်းနဲ့တရားလေးအောင်စင်ဖြစ်သွားတော်လေကြံမပြည့်သူတော့မဟုတ်တော့ပါ ပြာကိုးစည်လူသားမဟုတ်တော့ပါ။အုံနောက်အတွေးခေါ်ထက်မြတ်သူဖြစ်လာ၏။ပူရိသယောက်ျာကိုးကြားအင်္ဂများ၊ရှင်သန်မှုကြထက်မြတ်လာသူအဖြစ်ပြောင်းလဲသွား၏။စိတ်လုံရှားမှုပြောင်းလဲသွား၏။ကြောက်လန့်စိတ်လေးမရှိတော့။ တဖက်ကစောင်းဦးရဲ့မိဘများဘက်ကိုလေမိမိအ姉နဲ့ဘာအမျိုးအာဂါဒ်မှမရှိကြ။ဝီရှိလို့ခံရတယ်လို့တမတ်ယူပါကြောင်းတွားရောက်တင်ပြတယ်။မိမိရဲ့ဘဝပြောင်းလဲသွားတဲ့အခြေအနေမျိုးကိုလေတင်ပြကြတယ်။ဥတာခေါတို့ဘက်ကမောင်ကျော်လိုင်းရဲ့ဘက်ကအမှုကိုဆက်လက်ဆောင်ရွက်မှုမရှိတော့ကြောင်းရဲစခန်းကိုမောင်ကျော်လိုင်းကိုခေါ်ယူပြီးတင်ပြတယ်။ သူအရာမှာရာဒဝေဘိပြေမလို့ဆိုသလိုမိမိတို့ရဲ့တပ်ဖွဲ့အနည်းနည်းဥပရေအရာဆောင်ရက်ပေးရန်တာဝန်ရှိကြောင်းရှင်းပြကြတယ်။အယုတ်စူးအတီးတန်အင်ကာမစုံတော့တဲ့သူကိုကျော်လိုင်းကတော့ဥပရေပေါင်းအတွင်မှာအေးချမ်းစွာလှည့်လတ်စွာနဲ့မိသားစုနဲ့နေခွင့်ရရှိကြတယ်။တိယခမ်းပြည့်ဖြစ်တဲ့ဝရန်ပြီစံဦးကတော့သူအလွန်ချေရတဲ့ဇနီးမခင်မီတာလီဖိုးထောင်တို့နဲ့တာခွဲမရခွဲအနည်းနဲ့အလားအလျာရှိတယ်။ ဒီဝိဓုက္ခကမိမြခံစားရမှာကိုမခံမနိုင်သေးပြီရံကုန်ရော့ဝတ်ချုပ်သားဘောစီတူရှိသည်သူကအလွန်လှုပ်ဝက်သူဖြစ်ပြီးသူအเจ้าမေးရံတားမြစ်ထားသည်ဒါကြောင့်သူနမည်မှာဝတ်ချုပ်ဘောစီလို့ပဲတုံတုံသွားပါမယ်သူကကိုယ်ခိုင်စိမ့်လန်းဆိုပြေးရေးစီမာဂိတ်မှာစိုက်ပြိုရေးမွေးမြူရေးလောက်ကွတ်ရောက်ထားတယ် ရှ <mile> ိရအခါကအပင်ကြီးအပင်ငယ်တို့နှင့်စိမ့်လန်းခဲ့တဲ့ဝတ်ချုပ်ရွာကသုံးပိုင်းကန့်ဝေးတဲ့ခွနဘာတောင်မှာအခုအခါအပင်ကြီးအပင်ငယ်များမရှိတော့ဘဲလူများနွားများစိတ်တရဝများသွားလာနေတာကိုတော့အဝိကလှမ်းမြင်နေရတယ်။ဒီခွနဘာတောင်ကြီးမှာမွေးမြူရေးစိုက်ပျိုးရေးလုပ်ငန်းရရှိထားတယ်။ဝတ်ချုပ်ဘ ोसी ကကြီးမြန်အပင်ကြီးအပင်ငယ်များကိုစိုက်ပျိုးအောင်မြင်နေတယ်။စိတ်အကောင်းကြီးတထောင်မွေးမြူထားတယ်။ စိ့အစာအဖြစ်ជីမြန်အပင်များစိ့ဘက်ဝင်စိ့အစာပင်များကိုအ धिक စိုက်ပျိုးရည်စိ့မွေးမြူရေးလုပ်ငန်းမှာကြေါ်လိုင်းကိုတာဝန်ပေးခန့်ထားရည်စိ့မတစ်ကောင်ကတနစ်လျင်၃ဂျိန်သားမွေးရည်စိ့မတစ်ကောင်မှတနစ်လျင်စိ့တစ်ကောင်လုံးလောက်ခခံစားခွင့်များကြေါ်လိုင်းကိုပေးရည်ဒါကြောင့်ကြေါ်လိုင်းကတနစ်လျင်ပြန်းမြစိ့ကောင်ရည်၃၀၀ကန့်ပိုင်ဆိုင်နေကြေါ်လိုင်းပိုင်တဲ့စိ့၃၀၀ကလီနေ့စဉ်ဒိုးပွားလျက်ရှိရည် ဘောလုံးသမားတအူးငါပြီမြင်းကိုစီနဲ့စိတ်ကြောက်နေကြတာကကောင်းပွင့်မင်းသားများလားအောင့်မိနေရတယ်။တမပြည့်တဲ့ကြော်လိုင်းမဟုတ်တော့ပါစိတ်ကြော်လိုင်းဖြစ်နေပြီ။တန်တရားအဆက်ဆက်ဘဝဆက်ဆက်မှမကောင်းမှုဝေကိုခံစားခဲ့ရပြီနော်အခုကောင်းမှုကုသိုလ်များရဲ့အကျိုးဆက်ပထန်းဆက်ကိုကြော်လိုင်းခံစားနေရခြင်းဖြစ်တယ်လို့သူစိရာမြောက်ချောင်းဘုံကြီးဥစာကရ ဓမ္မစရိယကလည်းတန်ဝေကတရားရကြစေရန်ရွာသားများကိုပုံပြဟောကြားကြ၏။ကံစားတာတဖြစ်လေပြောင်းလေကြ၏။မောင်းရုပ်ဆူအကြီးတန်းမောင်းကျော်လိုင်းကိုဝတ်ချုပ်ရွာရဲ့အရှိမြောက်ပိုင်းက၊ကွင်းတော်ကိုင်းပန်းတော်ကိုင်းမာအီချိုကမောင်းကျော်လိုင်းအယုပ်ဆူတာကြောင့်ဆိုပြီးထိမ့်များလက်ထက်ယူလိုက်ကြပါ၏။အဋ္ဌိယယူပဒဏ္ဏဏီစွင်။ဇာယီသူ။ဟုတ်ကဲ့။ ဇလန်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့တော့ပါတယ်ရှင်။နားဆင်ပြီးကြားတဲ့တပူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါတယ်ရှင်။အခုလိုစိတ်ဝင်စားပွဲရာဇလန်းလေးမျိုးကိုတင်ဆက်ပေးတဲ့ကျွန်မရဲ့ MN YouTube Channel လေးကိုလည်း Subscribe လေးနှိပ်ထားပေးဖို့တောင်းဆိုပေးပါစီရှင်။